ဒီမှာကျွန်မခုနပေးမှထိုင်ပြီးစမ်းပြီးနရက်နက်နက်ခင်းနေအောင်လေးဘသူပေးဆိုတာသိလားဆိုသူသိကြိုက်လားတဲ့သိကြိုက်တာပေါ့လို့နက်နက်ခင်းကစပြီးဘုရားရှင်ကောင်းကြည့်ပေးတာဒီနေ့ညမိုးချုပ်ထိတိုင်အောင်ဒီနေ့ဒီနေရာမှာရောက်ရှိလာတဲ့ယုံကြည်သူညီကိုမောင်နှမများအင်မတန်မှကောင်းမွန်တဲ့တန်ဖိုးဖြစ်နိုင်တဲ့ Christmas lesson ကိုဒီမလေးရှားနိုင်ငံကွာလာလမ်ပူးမှာရှိတဲ့အသင်းတို့သင်တန်းများအားလုံးကိုပေးနေပါတယ်အခမဲ့ပေးတာဖြစ်ပါတယ်လို့ဒီနေ့နှုတ်ကပတ်တော်ကိုလည်းအထူးပဲနာခံရတယ်ကြားနာရတယ်ပြီးတော့မှဖခင်တခင်ကိုချစ်တဲ့သားသမီးတွေစီကိုဖခင်တခင်ကတခြင်းနေအဖြစ်လဲ Christmas lesson လာပေးပါဖြစ်ပါတယ်အခုချိန်မှာဒီကုန်းတော်တီဆိုချီးမွမ်းခြင်းအစီအစဉ်ကိုညီငယ်မောင်ငယ်တွေလက်ထဲကိုအပ်ပါတယ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်လို့ပါမအောင်ဆုံးတစ်ပုတ်အနေနဲ့တုံညတခင်ဆိုတခြင်းနေကုန်းတော်ချီးမွမ်းနေပါတယ်ဆုံးနေကိုဒီတခြင်းလေးရဟိုဆောင်ပြရေးပေးထားပါတော့ဒီတခြင်းလေးကဆုံးတဲ့အသက်တာမှာအရင်ခွန်အားဖြစ်စေတယ်တခါကျရင်လူဘဝတိမ်နေလို့ပဲဟိုအပေါ်တက်လိုက်အောင်ဆင်းလိုက်ပါတော့ခိုးငွေလို့ဖြစ်နေတယ်ဒါပေမဲ့ကို့မှာတန်ဖိုးမရှိရဘဝဒီမှာကို့ကိုဘာမှအတုံးမကြောက်တော့ဘူးလို့ခံစားအချိန်မှာဖျားရည်ရှိမှတိုးဝင်ပြီးတော့သူနဲ့အတူဘဝကိုရှောက်လှမ်းတဲ့ခါမှာကို့ဘဝကိုတန်ဖိုးရှိရလဲလို့ထင်တာပဲဘဝမှာနေရလဲအဓိပ္ပာယ်ရှိတာလေဒါကြောင့်မလို့ဖျားရှင်ကဖျားရှင်တုံညာဖြစ်နေရဘဝမှာဘုရားရှင်ထတ်တိုးလိုက်လို့ရှင်တန်ဖိုးရှိရဘဝအသက်တာရရှိလာမယ်ဆိုအကြောင်းလေးဖြစ်ပါတယ်နာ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 ဟိုးโอ้เยနာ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 ကုန်ဆုံးဘူးရင်ခွင်တကားများ